မင်္ဂလာပါရှင်။ 2014 ခုနှစ်ဒီဇင်ဘာလ 12 ရက်တောက်ကြနေ့ညပိုင်းလွတ်လပ်တဲ့အာရှအတန် RFA ရုပ်မြင်သံကြားစီစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မခက်မာပါ။ RFA စီစဉ်တွေကိုမြန်မာစံတော်ချိန်ည 8 နာရီခွဲကနေ 9 နာရီအထိတင်ဆက်သွားမှာပါ။ဒီစီစဉ်ကိုပဲနောက်တစ်နေ့မနက် 9 နာရီခွဲမှတစ်ချိန်နေ့လယ်တနာရီမှတစ်ချိန်ပြန်ပြီးထုတ်လွှင့်ပေးနေတဲ့အကြောင်းသိပေးအပ်ပါရစေ။ဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်။ ဖွဲ့စည်းပုံခြေခံဥပဒေပြင်ဆင်နိုင်ရေးအတွက်12ပွင့်ဆိုင်နိုင်ငံရေးဆွေးနွေးပွဲကိုထောက်ခံကြောင်းစကိုင်းတိုင်းဒေသကြီးလွှတ်တော်ကအတည်ပြုလိုက်ပါတယ်။လူမျိုးတစ်မျိုးစီကိုကိုစားပြုတဲ့တိုင်းရင်းသားရေးရာဝန်ကြီးတဦးစီပါဝင်ဆွေးနွေးခွင့်ပေးဖို့အတွက်12ပွင့်ဆိုင်ကိုသွားပိုက်တဲ့နေနဲ့ထောက်ခံတာဖြစ်တယ်လို့ဒီဇင်ဘာလ9ရက်နေ့ကစကိုင်းတိုင်းဒေသကြီးလွှတ်တော်မှအရေးကြီးအ
ဒီအဲ့ဒီ29ဦးတွေကလူမျိုးစုကြီးတဲ့ကိုယ်စားလှယ်တွေကိုကိုစားပြုပြီးပါဝင်ခွင့်ပေးဖို့တင်ပြတာလို့ဆိုပါတယ်6ပွင့်ဆိုင်အစား12ပွင့်ဆိုင်အဖြစ်ပြောင်းလဲဖို့အဆိုကိုရန်ကုန်တိုင်းလွှတ်တော်အစည်းအဝေးမှာကရင်တိုင်းဒေသကြီးရာဝန်ကြီးဦးစောထွန်းအောင်မြင့်တင်သွင်းခဲ့တဲ့နေ့မှာပဲစကိုင်းတိုင်းလွှတ်တော်မှာဦးနိုထံကတ်ကအဆိုတင်သွင်းခဲ့တာဖြစ်ပါတယ်ရှင် ပြည်တော်စုလွှတ်တော်ကအတည်ပြုတောင်းဆိုထားတဲ့6ပွင့်ဆိုင်အစားတိုင်းသားကိုယ်စားလှယ်အားလုံးပါဝင်နိုင်မဲ့12ပွင့်ဆိုင်အဖြစ်ကျင်းပဖို့ရန်ကုန်တိုင်းနဲ့စကိုင်းတိုင်းဒေသကြီးတွေကအခုလိုတောင်းဆိုလာတဲ့အပေါ်သူ့အနေနဲ့ကြိုဆိုတယ်လို့သမရရဲ့ပြောရေးဆိုခွင့်ရှိသူပြန်ကြားရေးဝန်ကြီးဦးရထွက်ကပြောလိုက်ပါတယ်ဒီကိစ္စကိုသမရကလေ့လာသုံးသပ်သွားမှဖြစ်တယ်လို့လည်းဦးရထွက်ကပြောပါတယ
ဒီနေ့ကျွန်တော်တို့ရဲ့ဒသက်အေးမောင်ကတော့နိုင်ငံမှာအမြင့်ဆုံးဖြစ်တဲ့ပြည်တော်စုလွှတ်တော်ကအတီးပြုတ်ထားတဲ့အပေါ်တိုင်းဒေသကြီးတွေကပြင်ဆင်စဉ်းစားပြီးဝန်တောင်းဆိုတာဟာဖွဲ့စည်းပုံခြေခံဥပဒေနဲ့မကိုက်ညီဘူးလို့ပြောဆိုလိုက်ပါတယ်ရှင် မြန်မာပြည်သူဖိုရမ်2021မှာမြန်မာနိုင်ငံရေးပါတီတွေအရက်ဖက်လူမှုအဖွဲ့အစည်းကိုယ်စားလှယ်တွေတက်ရောက်ခဲ့ကြပါတယ်ဒီကနေ့ဖိုရမ်ပထမနေ့မှာမြန်မာနိုင်ငံရေးအပြောင်းအလဲစိန်ခေါ်မှုများကိုလေ့လာခဲ့ဖြတ်ချင်းကောင်းစဉ်နဲ့ဆက်ဆက်ရှင်မျိုးဆက်အဖွဲ့ကဦးကုတ်ကိုကြီးရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဒေါက်တာညွညိုသိန်းဒေါက်ခင်မမမျိုးဒေါက်တာရံမျိုးသိန်းနဲ့ မရန်ကျော်ကုန်းတို့ပါဝင်ဆွေးနွေးခဲ့ကြပါတယ်။ဒီဇင်ဘာလ14ရက်နေ့အထိ300ကြာကျင်းပမဲ့ပြည်သူဖိုရမ်မှာလယမြေပြဿနာအသေးစားနဲ့အလက်စားစီးပွားရေးကဏ္ဍတွေမှာကြုံတွေ့နေရတဲ့အခက်အခဲတွေရင်းနှီးတဲ့သဘာဝတံငွေလုပ်ငန်းတွေမှာပွင့်လင်းမြင်သာမှုရှိမရှိကလေးတငယ်အခွင့်အရေးမတန်ဆွမ်းသူတွေရဲ့အခွင့်အရေးစတာတွေကိုဆွေးနွေးကြမယ်လို့သိရပါတယ်ရှင်။ ပိုင်နဲ့ကျူးလွန်မှုအကျိုးစီးပွားပျက်စီးစေမှုနဲ့တရားစွဲခံထားရတဲ့လယ်သမား90ပါးဟာအမိုက်ခံခြင်းဝင်မပေးနိုင်တာကြောင့်အေရဝတီတိုင်းအစိုးရအဖွဲ့ကကူညီဖြည့်ရှင်းပေးဖို့အတွက်တရားစွဲခံထားရသူတွေကတောင်သူ6ဦးပသိမ်မြို့ရွှေမော်ရော့ဖျားပေါ်မှာမနေ့ကအစာငတ်ခံဆန္ဒပြခဲ့ကြတာပါအဲ့ဒီတောင်သူ6ဦးနဲ့တိုင်းအစိုးရအဖွဲ့အတွင်းမှုဦးအေးကျော်တို့ဒီနေ့တွေ့ဆုံပြီးတဲ့နောက်အမိုက်
ဒီကနေ့ကတော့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 
ကျွန်တော်တို့ကလည်းမြန်မာနိုင်ငံကကလင်းငယ်အများစုဟာထိုင်းနဲ့တရုတ်နိုင်ငံတွေကိုရောင်းစားခံနေရတယ်လို့ရွှေ့ပြောင်းသွားလာနေသောကလင်းများဆိုင်ရာကွန်ရက်ကသတင်းထုတ်ပြန်ပါတယ်။ဒီကနေ့ကြောက်တဲ့ကလင်းတငယ်လူကုန်ကူးမှုစန့်ကျင်တိုက်ဖြတ်ရေးနေ့အထိမ်းအမှတ်အဖြစ်ကွန်ရက်ကကြေညာချက်ထုတ်ပြန်လိုက်တာပါ။မြန်မာနိုင်ငံမှာစီးပွားရေးမပြေလျတာကြောင့်ကလင်းငယ်တွေကိုအလုပ်စေခိုင်းရတာကန
ဒီနေ့ကြောက်တဲ့ကလေးတငယ်လူကုန်ကူးမှုစတင်တိုက်ဖြတ်ရေးနေ့အထိမ်းအမှတ်အဖြစ်မွန်ပြည်နယ်နဲ့ကချင်ပြည်နယ်တွေမှာရပ်ဖက်အဖွဲ့အစည်းတွေကအသိပညာပေးဖို့လိုအပ်တယ်လို့လူကုန်ကူးမှုစတင်တိုက်ဖြတ်ရေးနေ့အထိမ်းအမှတ်အဖြစ်မွန်ပြည်နယ်နဲ့ကချင်ပြည်နယ်တွေမှာရပ်ဖက်အဖွဲ့အစည်းတွေကအသိပညာပေးဟောပြောခွင့်တွေပြုလုပ်ခဲ့ကြပါတယ်ရှင် ရခိုင်ပြည်နယ်ကြောက်တော်မြို့ကလရံမြစ်ဘေးကဈေးဆိုင်ငန်းတရာကျော်ကိုဒီဇင်ဘာလ9ရက်နေ့နောက်ဆုံးထားဖယ်ရှားပေးဖို့မြို့နယ်စီပင်တရားရေးအဖွဲ့ကအမိန့်ထုတ်ထားတယ်လို့သိရပါတယ်။
ဒီဇင်မာလာ9ရက်နေ့မှာအပြီးဖယ်ရှားပြီးဖို့နဲ့ဒီမိန့်ကိုမလိုက်နိုင်ရင်စီပင်ဥပဒေနဲ့အရေးယူမယ်ဆိုပြီးအကြောင်းကြားစာပို့ထားတယ်လို့ဆိုင်ငံပိုင်ရှင်တဦးကပြောပါတယ်။ဒီဆိုင်ငံတွေဟာပြီးခဲ့တဲ့စစ်အစိုးရလက်ထက်ကကလရန်မြစ်ကြောင်းဘေးမှာဖွင့်လှစ်ရောင်းချဝင်ပေးခဲ့တဲ့ဆိုင်တွေဖြစ်ပြီးဆိုင်ငံပိုင်ရှင်တွေကနှစ်စဉ်အခွန်ပေးဆောင်ထားတယ်လို့ဆိုပါတယ်။ ကလရန်မြစ်ကြောင်းတာယာလှပရေးအတွက်ဆိုတဲ့အကြောင်းပြချက်နဲ့ဆိုင်ငံတွေကိုဖယ်ရှားခိုင်းတယ်လို့လည်းသိရပါတယ်။ချောက်တော်မြို့နယ်စီပင်တာယာရေးဦးစီးမှုကိုဆက်သွယ်မေးမြန်းရမှာအခုလိုဖယ်ရှားပေးဖို့အမိန့်ထုတ်ထားရဲဆိုတာမှန်ကန်ကြောင်းပြောပါတယ်။ဒီကိစ္စအတွက်ဆိုင်ငံပိုင်ရှင်တွေအပြင်ရခိုင်အမျိုးသမီးလူမှုကွန်ရက်အဖွဲ့အပါအဝင်အရက်ဖက်လူမှုအဖွဲ့အစည်းဆက်ဘွဲကလည်းပြည်နယ်
RFA ရုံမြင့်တန်ညာ အစီအစဉ်တွေကို ကြည့်ရှုနေရတာပါ အခုတခါ အာရှ ဒေသ ဆိုင်ရာ တည်င်းဆောင်ပါတစ်ပုဒ်ကို ထုတ်လွှင့်ပေးမှာပါ ဒီမိုကရေစီ ရေးဆန္ဒပြပွဲတွေ ဖြစ်ပွားနေတဲ့ ဟောင်ကောင်မှာ မြို့လယ်ကောင်က တပိတ် ကံတွေကို ဟောင်ကောင် အာဏာပိုင်တွေက မနေ့က ဝင်ရောက် ရှင်းလင်းပြီး ဆန္ဒပြ ခေါင်းဆောင်တွေကို လည်း ဖမ်းဆီးလိုက်ပါတယ် RFA ဝိုင်းတော်သား ကိုချီက တင်ပြပေးမှာပါရှင် ဟောင်ကောင်ဆန္ဒပြပွဲတွေ စတင်ဖြစ်ပေါ်ခဲ့ပြီး 2 လကွဲကြာမှာတော့ ဆန္ဒပြပွဲကို ဦးစီးခဲ့တဲ့ ခေါင်းဆောင်တွေ တယောက်ပြီးတယောက် အဖမ်းခံခဲ့ရပြီး ဖြစ်ပါတယ် Ask your response to the movement, to the voice of Hong Kong people. But we would not give up. And we will resist. General, let me show you. The Usuya say, Bjong Dore, a tea, General, Janyan can, Yin Sang Dama, Lu Pio Dwarava. The Usuyaga, Natong Second, Hong Kong, Ocho Yemu, Yuche, where Dre, a museum go Druga. Sizi Melu Sula Jia, Tanguya Shiza Ligu Nema, Bidisha Asuyan at the board together, the Nangan Snit Namune, Ocho Mesu de Grigo, Chupo like the Vepi de Lu Sanapia Duriga Piovare, the Usuya Garo, Hong Kong Sanapia Waria, the Yaurine Makang Yusu, a Jong Pia Jene, Little Sugar the Lu, Nanganakaya Wiba Mugule, Yinsu Kanga Kevare. The Usuya, Hong Kong Sanapia Warina Badalu, Benangan Bear Puezi, Bell Lu Pogo, the Udiye, Wenyong Swepe Mugu Musu, Sanjimare, Geno Tap Jojanagaro, the Yu Usuya and Nineo, Hong Kong Luru Ocho Yi, a Puet Nineva, Pipo Ladamia Kisarigu, the Ya Urine and Yi, Song Yapu, a Queen Yi, a Piawa Shibare, Lu Pio Dora Pibare, Eddie Hong Kong Occupy Center. Sanapia Warine, Democracy, Lushamuria, Town Downchi, Lurigu, Lamaribo, Tulazi Rajang, Hong Kong, CY, Lepamusaya, Tidarigu, Tigasigare. Now by Maro, Sanapia do a ye duet, the PB, Neba Lavi, Anabanduga, Sanapia Scandrigu, Peshaji Maro, Amagan Gaulan Rida, Secondary Machanshi Varore. Now jump him with the Ringo Majava, Jonar in a Dejua Lushadu Rigaro, Democracy duet, sell a song with Tome Lubiojavare. I'll be released finally, and we will still do work in the community. Now, so no, Lumyang Mava, Democracy, Yeshi Taiwan Wemu, Segurigo, Lurusi, Pianwe, Ludwi, Salu Dama, Valu, Piotora Pibare. A Guche Mara, Sanapia Duri, Tainbekere, Landrigo, Pianpunbi, Occupants and Lushamuri Hale, Piso Dawabi, Eri Lushamujiha, Hong Kong Bidurue, Dio Soyagu, a Jan Shizon Sanjangere, Patamazo, no Lushamu Pibarakamia. RFA ဝိုင်းတော်သားကိုချီတင်ပြပေးခဲ့တာပါဒီညအတွက်သတင်းကဏ္ဍကိုလည်းဒီညနဲ့ရန်နာဝင်ပြပါမကြာခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မောင်းတွေကိုဆက်လက်တင်ဆက်မှာပါကျမတို့ RFA ရုံမြင့်တန်ညာအစီအစဉ်တွေကိုမြန်မာစံတော်ချိန်ည၈နာရီခွဲကနေ၉နာရီအထိညစဉ်ထုတ်လွှင့်နေပါတယ်ဝေဖန်ကြံပြည့်ချက်တွေကိုလည်းဖိတ်ခေါ်ပါတယ်ရှင် RFA ရုံမြင့်တန်ညာအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုအစီအစဉ်ဒုတိယပိုင်းမှာသတင်းပေးပို့ချက်တွေသတင်းဆောင်မတွေကိုဆက်တိုက်ထုတ်လွှင့်သွားမှာပါ2020ခုနှစ်အတွက်မြန်မာပြည်သူဖိုရမ်ကိုရန်ကုန်တက္ကသိုလ်စင်ရီတုခန်းမှာဒီကနေ့စပြီးဒီဇင်ဘာလ14ရက်နေ့အထိ၃ရက်ကြာကျင်းပနေပါတယ်ဒီနေ့ဆွေးနွေးပွဲပထမနေ့မှာမြန်မာနိုင်ငံရေးအပြောင်းအလဲနဲ့စိန်ခေါ်မှုများကိုလေ့လာအကဲဖြတ်ခ
beyond.
ဒီဇင်ဘာလ14ရက်နေ့အထိ3ရက်တာကျင်းပသွားမှာဖြစ်ပါတယ်။ပြည်သူဖိုရမ်ဆိုရမှာအရက်ဖက်ဖွဲ့စည်းတွေကဦးစီးကျင်းပတာဖြစ်ပါတယ်။နိုင်ငံရေးစည်းဝါးရေးလူအခွင့်အရေးနဲ့ငြိမ်းချမ်းရေးတွေမှာလှုပ်ရှားနေသူတွေကိုဖိတ်ခေါ်ပြီးဘလို့အခက်အခဲတွေကြုံတွေ့နေရတယ်ဆိုတာကိုဆွေးနွေးကြတာဖြစ်ပါတယ်။ဆွေးနွေးပွဲကနေရရှိလာတဲ့အချက်အလက်တွေကိုစုစည်းပြီးပြည်သူရဲ့အခက်အခဲတွေကိုအစိုးရသိရှိအောင်ထောက်ပြန်ကြေညာချက်တစ်စောင်ထုတ်ပြန်သွားမှာဖြစ်ပါတယ်။ဒီနေ့ဆွေးနွေးရမှာတော့ဖွဲ့စည်းပုံပြင်ဆင်ရေးလွတ်တော်နိုင်ငံရေးနဲ့ငြိမ်းချမ်းရေးကဏ္ဍတွေမှာဘလို့အခက်အခဲတွေကြုံတွေ့နေရတယ်ဆိုတာကိုနိုင်ငံရေးလေးလာသုံးသပ်သူတွေကဆွေးနွေးသွားပါတယ်။နိုင်ငံရေးလေးလာသုံးသပ်သူတွေရဲ့အမြင်ကိုကျမတို့အခုလိုပဲကြားသိခဲ့ရပါတယ်။တော့ပေါ်ဆောင်ပြီးတော့တိုင်းပြည်ရဲ့ဒီမင်းအချုပ်ချာအာဏာဒီကက်ခိုင်မြဲမှုတိုင်းပြည်ရဲ့ဒီပအချုပ်ချာအာဏာကိုဘယ်သူကမှစုံကားနှောက်ယှက်ခြင်းဆိုတာမဖြစ်လာဘူးလို့ပါတယ်လို့ပြောဆိုလို့ရှိရင်ပြည်သူလူထုကပြောက်ထားတော့အစိုးရဖြစ်မှုဆိုတာတစ်ချက်ရှိလို့လို့ဒုတိယတစ်ချက်စစ်ဖက်နဲ့ရှက်ဖက်ဆက်ဆံရေးမှဆိုလို့ရှိရင်ဒီမိုကရေစီလည်းကြဘူးဟောပါလေ။ညာတော်အဖြစ်အရက်ဖက်အစိုးရတွေကိုဒုတာတီစစ်တပ်ဖက်ကနေလွှမ်းမိုးချုပ်ကန်မှုဆိုတာမျိုးတွေကိုလောက်ဆောင်ထားကြပါလေ။အထူးသဖြင့်တော့ constitutional influence လို့ပြောတော့ဖွဲ့စည်းပုံအခြေခံဥပဒေအရလွှမ်းမိုးချုပ်ကန်မှုကိုလွတ်တက်ထားတဲ့ပုံစံမျိုးရှိပါလေ။တော်တော်ကပြုလိုက်တဲ့ဥပဒေတွေကိုကြည့်လိုက်လို့ရှိရင်အစိုးရကတင်သွင်းတဲ့ဥပဒေများကိုပဲဖြတ်တော်ကပြန် review လုပ်ဆန်းစစ်ပြီးတော့ဥပဒေချမ်းကော်မတီကစစ်စစ်ပြီးတော့ပြန်လည်တင်သွင်းပြီးဖြစ်လို့ဒါလေးပဲများနေပါဘူး။အဲ့ဒီတော့ကျမတို့ဥပဒေပြုတဲ့အခါမှာတကယ်ကိုပြည်သူလူထုရဲ့လိုအပ်ချက်ကိုအချိန်နဲ့တပြေးညီဖြည့်ဆည်းပေးနိုင်မဲ့ဥပဒေများကျမတို့ဒီနေ့ဖတ်ရှိလာဖို့အတွက်ကျမတို့တို့တော့ဟာပလန်ဝင်နေစေဖြစ်ကြအောင်တွေ့ရပါမယ်။88မျိုးဆက်ငိမ့်ချင်းရင်းနဲ့ပွင့်လင်းလူဖွဲ့စည်းကောင်းဆောင်တူဖြစ်သူဦးကိုကိုကြီးကသူတို့ပြောင်းကျင်တော့မပြောင်းမင်းနဲ့အာနာလက်ခံထားတဲ့သူတွေကသူတို့အချိန်နဲ့သူတို့ဒီဇိုင်းနဲ့ပြောင်းဖို့ကြိုးစားတဲ့အခါမှာကျွန်တော်တို့ကထိတဲ့ပြည်ထိတဲ့ကမှာကျွန်တော်တို့ဘက်ကရည်ပြည့်ချက်ကနိုင်ငံသားပွင့်ရေးတွေလွတ်လပ်ဖို့တွေဆိုတဲ့ value တွေကိုတင်ထားတယ်။တစ်ဖက်ကခံယူထားတာကတည်ငြိမ်ရေးလုံခြုံရေးဆိုတာတူသူတို့ရဲ့အဓိက value တွေနဲ့တင်ထားတာ။အဲ့ဒီမှာ value တွေထိတဲ့ဖြစ်လာတာကအဓိကကြတဲ့စိတ်တော်မှုလို့မြင်ပါတယ်။ဒါပေမဲ့တစ်ချိန်တည်းမှာပဲသူတို့ဘက်ကလည်းသဘောပေါက်လာတာကတို့ဒီတိုင်းဆက်သွားလို့မဖြစ်ဘူး။တို့တို့ပြောင်းမှဖြစ်တော့မယ်လို့ပြောတာကစဉ်းစားလာတာကတစ်ဖက်ကပြောင်းလဲမှုကို။ဒါပေမဲ့ပြောင်းတယ်ပြောင်းတာကျွန်တော်တို့ညှော်လင့်တယ်လို့ကျွန်တော်တို့ဖြစ်စီခြင်းတယ်လို့ပြောင်းမလားဆိုတော့မဟုတ်ဘူး။မြန်မာပြည်သူဖိုရမ်2014ကိုနိုင်ငံတော်သမ္မတဦးသိန်းစင်ကသဝင်လွှာပေးပို့ခဲ့ပါတယ်။အဲဒီသဝင်လွှာမှာတော့ရက်ဖက်ဖွဲ့စည်းတွေပူးပေါင်းပါဝင်မှမြန်မာနိုင်ငံရေးဟာတိုးတက်ကောင်းမွန်မှာဖြစ်တယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်ရှင်။RFA ရေမြန်တညာအစီအစဉ်တွေကိုကြည့်ရှုနေရတာပါ။စကိုင်းတိုင်းစကိုင်းမြို့အမှတ်9အခြေခံပညာမူလာရန်ကျောင်းကဆရာမတူဟာနိုင်ငံရေးလှုပ်ရှားမှုအခမ်းအနားတက်ရောက်ခဲ့တာကြောင့်ကျောင်းပြောင်းခံခဲ့ရတဲ့အပေါ်မကျေနပ်တဲ့အတွက်ဒီနေ့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ RFA သတင်းတောင်ကိုမျိုးစော်ကိုကတင်ပြထားပါတယ်ရှင်။ဆရာမဒေါ်ထေးထေးဝေကသူဟာနိုင်ငံရေးလှုပ်ရှားမှုအခမ်းအနားတစ်ခုကိုတက်ရောက်ခဲ့တဲ့အတွက်ကျောင်းပြောင်းခံလိုက်ရကြောင်းဒီကနေ့စကိုင်းမြို့မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောပါတယ်။ကျောင်းပြောင်းအမိန့်စာမှာလိုအပ်ချက်အရကျောင်းပြောင်းခြင်းဖြစ်တယ်လို့ရေးသားထားပေမဲ့စကိုင်းနိုင်ငံရေးလှုပ်ရှားမှုတွေမှာပါဝင်ခဲ့လို့ကျောင်းပြောင်းခံရခြင်းသာဖြစ်တယ်လို့ဆ ्याम မဒေါ်ထိထိဝေကပြောပါတယ်။ဒီမိဘအိုက်နဲ့တသက်တည်နေမှာပြီးစစ်တဲ့ခါမှာသူ့ကိုမေးတယ်တဲ့။ဘာအဲ့ဆ ्याम မကပေါ့ကျောင်းသားတွေတမကတွေမှာဥဆောင်တာဟုတ်ပါသလားလို့အဲ့ဆ ्याम မအဲ့အခမ်းအနားတွေမှာခြိတက်တာဟုတ်တလားလို့ဆိုတာတော့ဆ ्याम မကိုဒါလိုက်မပြောဘဲနဲ့ပတ်ဝန်းကျင်မှာတာသူတို့ရက်စကားပေါ့ဒီဆ ्याम မကနိုင်ငံရေးတွေလုပ်တဲ့အဖွဲ့အစည်းပေါင်းစုံတွေနဲ့ပေါင်းနေပေါ့နော်အဲ့လိုတွေပြောလဲဆ ्याम မကဂီးမဆိုင်ခဲ့ပါဘူးဒါအဲ့နေမှာတော့ PE စစ်တဲ့နေမှာတော့တိုင်းပညာရေးမှုစစ်တဲ့နေမှာတော့ဒီမိခင်တက်တည်ဘူးတော့အဲ့လိုတွေမေးတယ်အဲ့မေးခွန်းနေအဲ့ကြောင့်မို့ဆ ्याम မကသိရတာအော်သူတို့ကဆ ्याम မကိုဒီအညိုးတွေနဲ့လို့ပဲဆ ्याम မကထင်မြင်ယူဆတာပေါ့နော်ဆ ्याम မဒေါ်ထိထိဝေကိုပြီးခဲ့တဲ့စက်တင်ဘာလတည်းကကျောင်းပြောင်းမိတ်ထုတ်ခဲ့တာလည်းဖြစ်ပါတယ်ဒါပေမဲ့ဆ ्याम ဒေါ်ထိထိဝေကကြောင်းမပြောင်းခဲ့တဲ့အတွက်ကြောင်းအုပ်ဆ ्याम ကြီးကသူ့တင်နေတဲ့အတန်းထဲကစာသင်ကုန်တွေကိုဖယ်ရှားခဲ့ပါတယ်။အဲ့ဒီအတွက်ပထမတန်းကြောင်းသူကြောင်းသား28ဦးဟာတာမန်သလင်းပေါ်မှာစာသင်နေခဲ့ရတယ်လို့ကြောင်းသားမိဘတွေကပြောပါတယ်။ဒ
ဒီအပြင်အဲ့ဒီလိုတမန်တလင်းပေါ်မှာစာတင်နေခဲ့ရတဲ့ဓာတ်ပုံတွေကိုလူမှုရေးကွန်ရက်ဆံဖြန့်နာတွေပေါ်မှာရေးသားဖော်ပြခဲ့တယ်လို့ဆိုကကျောင်းဥဆရာမကြီးကဆရာမဒေါ်ထိထိဝေကိုစခိုင်းအမှတ်1ရဲစခန်းမှာပုံမှန်450ရာအမှုဖွင့်အရေးယူပေးဖို့တိုင်တန်းထားတယ်လို့သိရပါတယ်။ကျောင်းဥဆရာမကြီးရဲ့တိုင်တန်းချက်အရပထမတန်းကျောင်းသူနှစ်ဦးနဲ့ကျောင်းသားနှစ်ဦးကို ကျောင်းကျင်းအတွင်းမှာကျောင်းသားမိဘတွေကိုအတိပေးအကြောင်းကြားခြင်းမရှိဘဲခေါ်ယူစစ်ဆေးခဲ့ပါတယ်။ကျမဖြစ်တင်လာတော့သူတို့ကျောင်းကဘယ်လိုပဲနေနေပေါ့သူကျောင်းဆောင်နဲ့ဆိုင်နဲ့လူတယောက်ကိုမိဘကိုလာပြီးတောင်းစီခြင်းနဲ့ဟိုဘယ်နှစ်ပြည့်ပဲနိုင်လာခဲ့ပါလာပြီးတော့နေ့သမီးတော့လူပဲအေးငါတော့စခန်းခဏလေးခေါ်စစ်ခြင်းလို့ခေါ်သွားမယ်လို့ခွင့်ခွင့်ယူခြင်းနဲ့ကျမတို့ကျမကိုခ
ယ်လို့လည်းကျမထင်တယ်ပြီးတော့ကျမအရေးယူခြင်းနဲ့အဲ့မျိုးဘာလို့ဆိုတော့ကျမကိုအတိမပေးဘဲနဲ့သူတို့လှုပ်ချင်တာလှုပ်လို့မလို့အဲ့ခေါ်သွားတဲ့ဆရာမနှစ်ယောက်ရဲ့ကျောင်းဆရာမကြီးဒေါက်ထိုက်ဆန်ရဲ့ကျမတို့ဆရာမနှစ်ယောက်ကနာမည်မသိဘူးเนาะဒေါက်ထိုက်ဆန်ရဲ့ကိုကျမတို့အရေးယူခြင်းနဲ့မရှိတာကျွန်တော်ကလက်ရှိကျောင်းကြီးဖြစ်တဲ့ကျောင်းကျောင်းပြီးပါဆရာဆိုင်မကျောင်းယူခွင့်တော်မှခေါ်တာလေပြီးပါတော့မဆိုင်ဘူးကျွန်တော်အိမ်ကခေါ်တာမဟုတ်ဘူးကျောင်းခေါ်တာကျောင်းပြီးပါပြီးအောင်ကျောင်းယူခွင့်ပန်းတယ်ပြီးတော့ကကျောင်းဆရာမကြီးကိုလည်းခေါ်တာလေဆရာမဒေါက်ထိထိဝေကမဟုတ်မမှန်တိုင်တန်းထားတဲ့ကျောင်းဆရာမကြီးဒေါက်ထိုက်ဆန်နဲ့အဲ့ဒီတိုင်တန်းချက်ကိုမှုခင်းကဏ္ဍမှာရေးသားဖော်ပြခဲ့တဲ့ဂျာနယ်နဲ့သတင်းထောက်တူကိုလည်းတရားစွဲဆိုသွားမယ်လို့ဒီနေ့သတင်းစာရှင်းလင်းပွဲမှာပြောပါတယ်ခင်ဗျာကိုမျိုးစော်ကိုတင်ပြပေးသွားတာပါရှင်မန္တလေးတိုင်းမရယာမြို့နယ်ကသာသနာ့ဝတ္တကအမည်ပေါ်မှာဆောက်လုပ်ထားတဲ့မူလာရန်ကျောင်းကိုဖယ်ရှားပေးဖို့တန်ဃာတော်တွေကဒီဇင်ဘာလ17ရက်မနေ့ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ကြပါတယ်RFA ဖွဲ့သားကိုခမောင်စိုးမင်းကတင်ပြထားပါတယ်ရှင်မရယာမြို့နယ်မာဗင်ကြီးွာကသာသနာ့ဝိရကမြေပေါ်မှာတည်ဆောက်ထားတဲ့မူလာရန်ကျောင်းဖယ်ရှားပေးဖို့အတွက်တန်ခါနိုင်ကအဖွဲ့ကညွှန်ကြားခဲ့ပြီးမဲ့မြို့နယ်အာဏာပိုင်တွေကအခုအချိန်ထိဆောင်ရွက်မပြီးသေးလို့ဆိုပြီးသက်ဆိုင်ရာတန်ခါတော်တွေကသတင်းစာရှင်းလင်းပွဲလုပ်တာဖြစ်ပါတယ်ရတော့ဝင်းနေတော့ရရဟန်းတန်ခါတော်များကြီးဖယားပြည့်စီကိုပေးပိုင်ခွင့်မရှိပေးပိုင်တော့လည်းမရမရောက်အပရိကအကြောင်းအဲ့လိုမြတ်စွာဘုရားဟောကြားထားတဲ့ဝိနည်းထဲမှာပါနေရလေအဲ့တော့ဆောက်ထားတဲ့အဆောက်အဦရှိရင်ဖြည့်ယူနိုင်တယ်မြေဒီဖယားဝတ္တကမြေဒီဘယ်မှာရွှေ့ပြောင်းရင်မရဘူးထာဝရပစ္စည်းမကျုံမပေးတာကိုတရားလုံးကကျုပ်ပေါ်မှာအမြင်မုန်းသွားတယ်ပေါ့တန်ခါနိုင်ကအဖွဲ့ကဓမ္မဇက်နဲ့ညွှန်ကြားတာကိုအုတ်ချုပ်ရေးပိုင်းကအာနာဇက်နဲ့ဖယ်ရှားနေတဲ့အတွက်ဒီကိစ္စကိုဥပဒေကြောင်းအရဆက်ဆောင်ရွက်မယ်လို့လဲတန်ဃာတော်တွေကရှင်းပြပါတယ်မြို့နယ်တန်ဃာနိုင်ကအဖွဲ့ရလည်းပဲတိုင်းရဲ့ညွှန်ကြားချက်ကိုလိုက်နာပြီးတော့ဆောင်ရွက်တဲ့နေရာမှာအာဏာပိုင်ဆိုင်ရာမြို့နယ်အာဏာပိုင်ဆိုင်ရာပုဂ္ဂိုလ်များတို့ဒီဝိတ္တကအမြင်နဲ့ပတ်သက်ပြီးတော့နိုင်ငံတော်ကချက်မှတ်ထားတဲ့ပေးထားတဲ့တာဝန်ကိုဆောင်ရွက်ကြည်ပွန်ခြင်းမရှိသေးပါဘူးအုပ်ချုပ်ရေးမှုသာသနာရေးဆိုင်ရာမြေစည်းရင်းဆိုင်ရာတို့ကိုဘုန်းကြီးတို့ကဥပဒေနဲ့အညီနိုင်ငံတော်ကအသီးအသီးလိုက်နာကျင့်သုံးရမယ်ဥပဒေနဲ့အညီမကျင့်သုံးတဲ့အတွက်ကြောင့်ဆက်လက်ပြီးတော့ရေးယူဖို့ဆောင်ရွက်ဖို့အစီအစဉ်တော့ရှိပါတယ်မရယာမြို့နယ်အထွေထွေအုပ်ချုပ်ရေးမှုကလည်းသာသနာ့ဝိရကမြေပေါ်ကစာသင်ကျောင်းပြောင်းရွှေ့ပေးရေးတောင်းဆိုချက်ကိုငြင်းပယ်ခြင်းမရှိပါဘူးဆိုတော့ပြည်သူ့ဝန်ဆိုစေပါဦးကျွန်တော်ကဘုရားဘာသာထွန်းရတဲ့နိုင်ငံကျွန်တော်တို့ဆရာတော်တန်ခါတော်ရှိတယ်အဲကျွန်တော်တို့တိုင်းဒေသကြီးအစိုးရအဖွဲ့အစင်းကိုလေကျွန်တော်တို့ကဒီဆိုဗီယက်တွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တက်ဆိုင်ရာတာဂနာကအဖွဲ့ဆင်းစရာညှကြချက်တွေလည်းရောက်တယ်ရောက်တဲ့အတွက်ကြောင့်ကျွန်တော်တို့ကကျွန်တော်တို့ဆိုအဖွဲ့ဝန်ကြီးချုပ်ကလည်းမီဒီယာရှာခိုင်းတာအဲ့တော့ကျွန်တော်တို့မီဒီယာရှာတယ်မီဒီယာရှာလို့ရကျွန်တော်ဖယ်ပေးမှာရွှေ့ပေးမှာပြောင်းပေးမှာပေါ့နော်မီဒီယာရှာတယ်မီဒီယာရှာတယ်ကြောင်းရွှေ့ပြီးခဲ့တဲ့နေ့ကအဲ့ဒီသာသနာ့မြေပေါ်ကမူလာတန်းကျောင်းကိုအာဏာပိုင်တွေကဆောက်လုပ်ခဲ့ပါတယ်အဲ့ဒီဝိရကမြေဟာစုစုပေါင်း9ဧကရှိပြီးအဲ့ဒီအထက်က3ဧကကိုစာသင်ကျောင်းအဖြစ်မြို့နယ်အာဏာပိုင်တွေကအသုံးပြုခဲ့ပါတယ်ခင်ဗျာရန်ကုန်မြစ်တစ်ဖက်ကမ်းမှာရှိတဲ့ဒလမြို့ကိုကူးဖို့ဂျပန်နိုင်ငံကသင်္ဘောသစ်3စီးအကူအညီပေးထားတဲ့အတွက်နေ့စဉ်ရန်ကုန်မှာအလုပ်လုပ်ကြသူတွေအတွက်အဆင်ပြေလာနေပြီလို့သိရပါဗျ
ဒလစိတ်ကံအပါဝင်ဒလမြို့နယ်ဖွံ့ဖြိုးတိုးတက်ရေးအတွက်ဆောင်ရွက်နေမှုအခြေအနေနဲ့ပတ်သက်ပြီး RFA သတင်းတောက်ကိုဝင်းနောင်တိုးကတင်ပြထားပါတယ်ရှင်ရန်ကုန်မြို့နယ်ဒလဖက်ကံကိုပန်းစိုးတန်းစိတ်ကံကနေအခုဆိုရင်ဂျပန်ကအကူအညီပေးထားတဲ့တင်မော၃စီးနဲ့စတင်ပြည့်စွံ့နေပြီဖြစ်ပါတယ်ရန်ကုန်နဲ့ဒလကိုနေစဉ်သွားလာနေကြသူလူဦးရေ3000ကျော်ရှိတယ်လို့သိရပါတယ်။ပြည်တွင်းရေချောင်းပို့ဆောင်ရေးကပြည့်စွဲခဲ့တဲ့အနော်ရထား၊ကြံစစ်သား၊တပင်ချွေတီစတဲ့နှစ်ပေါင်း30ကျော်အသုံးပြုခဲ့တဲ့တင်မောဟောင်းတွေကိုပြီးခဲ့တဲ့လကအနားပေးခဲ့ပြီးဖြစ်ပါတယ်။ဂျပန်နိုင်ငံဂျိုက်ကာအဖွဲ့ကလူလန်းထားတဲ့တင်မောသစ်3စီးနဲ့ပြည့်စွဲပေးနေတာပါ။ဒါအပြင်ဂျပန်နိုင်ငံရဲ့အကူအညီနဲ့ဒလတင်မောစိတ်ကဆိုင်ကန်းတွေအဝေးပြေးကားဂိတ်တွေနဲ့ဒလတင်မောချင်းကိုအစစ်မြစ်နဲ့သွားဖို့ပြင်ဆင်နေပါတယ်။စေကံကိုဖွံ့ဖြိုးအောင်လှုပ်ချင်းအားဖြင့်လေဒီမှာအခုလက်ရှိရှိနေတဲ့ကားဂိတ်ပေါင်း34ဂိတ်နဲ့ဟိုနေဒီတက္ကစီစီးရီးတက္ကစီဂိတ်ဒီရှုပ်ချင်းအားဖြင့်သူတို့အခုလေဖြေလျှော့ရလဲရောက်ပါတယ်ဆိုပြီးတော့အဲ့ဒါသူတို့တော့အကြံပြုလိုက်ပါတယ်အဲ့တော့နောက်တစ်ခုကအခုကျူးကျော်ဈေးတွေနဲ့ပတ်သက်လို့တကယ်ရေးများအဲ့ဒီစေကံမှာဒီနိုင်ငံတကာအဆင့်ပြီးအဆောက်အုံပေါ့လေအထက်မြေအဆောက်အုံကြီးတွေစောက်ပြီးတော့ထားမယ်ဆိုစောက်မယ်ဆိုလို့ချင်းဈေးရုံကြီးတွေစောက်ထားမယ်ဆိုလို့ချင်းသူ့ဟာသူအဆင့်လိုက်ဒီဟိုနေပြုတဲ့ဟိုဒီကျူးကျော်ဈေးတွေလည်းသူ့နေနဲ့သူနေရဟိုတတ်မှတ်ပေးပြီးတော့ဟိုနေပြုမယ်ဆိုလို့ချင်းကျုံသွားတာလည်းဖြစ်မယ်နောက်တော့စိတ်ကန်းလည်းသာလှပသွားမယ်တင်းမောနဲ့လည်းဟိုဒီချယ်ရီတစ်ချယ်ရီနှစ်တို့လည်းလိုင်လျောညီထွေလည်းဖြစ်သွားနိုင်ပါလေအဲ့တော့အကြံပြုလိုက်ပါတယ်ဒလစိတ်ကန်းကိုအဆင့်မြင့်တင်ပြီးဈေးသစ်စောက်လုံးမှာကိုမြို့ကအများစုကလိုလားကြပါတယ်ဒါပေမဲ့စိတ်ကန်းမှာဆိုင်ကန်းဖွင့်ဈေးရောက်နေကြသူတွေကတော့ဈေးသစ်ဖြစ်လာရင်ဆိုင်ကန်းနေရပြန်မရမှာကိုစိုးရိမ်နေကြပါတယ်သူတို့လှုပ်တဲ့အချိန်ကာလမှာဆိုင်ကန်းပိတ်ထားမှဆိုကျွန်တော်တို့အနေနဲ့အဆင်မပြေဘူးလေဒါနဲ့ပဲစောင့်နေလို့ဖြည့်ရှင်းနေရတဲ့အကြောင်းသားလည်းရှိတယ်ဆိုတော့ဆိုင်ပိတ်ထားပြီးမှသူတို့ကဆိုင်ကန်းစောင့်နေမှဆိုအဆင်မပြေဘူးကျွန်တော်တို့ဥမာပေါ်ယာယီခဏဟိုဆိုင်ကန်းနေဟိုဈေးရောက်ချမယ်နေရလေးကိုပေးထားပြီးတော့သူတို့အဲ့လိုမျိုးအဆင်မြင့်နေစောင့်တော့ပြီးရင်ကျွန်တော်တို့ဆိုင်ငါကိုရောင်းနေဆိုင်ရှင်နေလို့ဆိုင်ဘယ်လိုလလုံးနေလို့မစားပေးတော့ပူကောင်းပါဘူးလွန်ခဲ့တဲ့နှစ်တွေကဒလမြို့နဲ့ရန်ကုန်မြို့ကိုဆက်သွဲ့မဲ့တရားဒဇင်တီဆောက်ဖို့ကိုရီးယားနိုင်ငံနဲ့အစိုးရတို့ပူးပေါင်းစီစဉ်ခဲ့ပေမဲ့ဒလမှာအိမ်မြေဈေးတွေတက်လာတာကလွဲပြီးအစီအစဉ်ကတော့ပြတ်သွားခဲ့ပါတယ်ဒါပေမဲ့အဲ့ဒီတရားသစ်ကြီးထိုးနိုင်မှုဒလမြို့ကန်တွေကတော့မျှော်လင့်နေကြသေးဖြစ်ပါတယ်ကျွန်တော်တို့ဒလာကတော့ကျွန်တော်ကိုယ်တိုင်တော့ထိုးကြည့်သေးတယ်သူများမပြောတယ်လေအကုန်လုံးကထိုးစေကြတယ်ဒါပေမဲ့မဖြစ်သေးတော့ကျွန်တော်တို့စီလည်းစိတ်ညစ်နေတာပေါ့အဲကျွန်တော်ကမေးကြတယ်ဘာမေးလဲဆရာတင်မော၃စင်းလာပြီးတော့ဂျပန်ကနေပြီးတော့အကူအညီပေးပြီးဆွဲနေပြီးသဒ္ဓါမဖြစ်တော့ဘူးလို့ဒါသဘောလားကျွန်တော်လည်းဖြေပိုင်ခွင့်မရှိတော့တခုတော့ရှိတယ်လူတွေကမျှော်လင့်ကျင့်တဲ့အသက်ရှင်နေတာမျော်လင့်ကြတော့ထားခင်ဗျားတို့အသက်ရှင်မယ်ဆရာဟောကျွန်တော်လည်းမျော်လင့်လျက်ပါလို့လည်းကျွန်တော်အဲ့လိုပြောပါတယ်ဒလမြို့ကန်တွေကတော့သူတို့မြို့ကိုမြို့ပြအင်္ဂါရက်နေ့အညီလမ်းတွေကောင်းမှုဖို့ရေလုံလောက်ဆွာရဖို့နဲ့အလောက်ကန်အခွင့်လမ်းတွေဖန်တီးပေးနိုင်တဲ့စက်ယုံအလောက်ယုံတွေတည်ဆောက်နိုင်ဖို့မျော်လင့်နေကြပါတယ်ခင်ဗျာကိုဝင်းအောင်တိုးတင်ပြပေးခဲ့တာပါရှင်ခုဆက်လက်ပြီးသတင်းဆောင်ပါတစ်ပုဒ်ကိုထုတ်လွှင့်ပေးပါဦးမယ်ရှမ်းပြည်နယ်တောင်ပိုင်းမှာနေထိုင်ကြတဲ့ပို့အတိုင်းရင်းသားအများစုဟာတနက်ဖက်စိုက်ပျိုးရေးလုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုနေကြပါတယ်။တနက်ဖက်စိုက်သူပို့အများစုဟာအချွေးတန်တရာထဲမှာပဲရှိနေတဲ့အကြောင်း RFA သတင်းတောက်ကိုနေမျိုးထွန်းကတင်ပြထားပါတယ်ရှင်။ရှမ်းပြည်နယ်တောင်ပိုင်းမှာနေထိုင်ကြတဲ့ပို့အတိုင်းရင်းသားတွေဟာတနက်ပင်ကိုဝါဇိုဝါကောင်လာမှစိုက်ပျိုးကြပြီးကစုံလာမှအရွက်စိမ်းကိုစတင်ခူးကြပါတယ်။အဲ့ဒီတနက်ဖက်ကိုတောင်ပေါ်နဲ့မြေပြန့်ဒေသတွေမှာစိုက်ပျိုးနိုင်ပြီးမျိုးစေ့ပြိုးတဲ့နီးအကိုင်းကိုစိုက်တဲ့နီးမျိုးစေ့ကိုတခါတည်းစိုက်ပျိုးတဲ့နီးသုံးမျိုးနဲ့စိုက်ပျိုးကြပါတယ်တနက်ဖက်လုပ်ငန်းဆိုတာကဆိုတော့စစိုက်တဲ့အချိန်ကနေစပြောရမယ်ဆိုရင်ဒါပျိုးပင်ကနေပြီးတော့မှပျိုးတနစ်ပြည့်လို့ရှိရင်ရွှေစိုက်အဲ့ဒီဟာနေမှမြေကောင်းတယ်ဆိုရင်တနစ်အတွင်းမှာအခါလေလို့ရှိရင်အရွက်ပြန်ခူးလို့ရတယ်ပေါ့မြေတိတ်မကောင်းဘူးဆိုရင်နနစ်သုံးနစ်လောက်မှခူးလို့ရတဲ့သဘောမှရှိတယ်အဲ့လိုမျိုးပေါ့အဲ့တော့အရင်ပင်ဖြစ်အောင်တနက်ဖက်လိတ်စစ်လိတ်လိတ်လို့ရတဲ့အရွက်ရအောင်ဆိုလို့ရှိရင်တော့နစ်စင်နစ်စင်ပြန်ခုတ်ပြရတယ်လေရွက်ကြွေတဲ့အချိန်မှာခုတ်ကျွန်တော်တောင်ပေါ်ကြတော့ဟိုရင်တပေါင်းတကူးဆိုခုတ်ပြီးကျွန်တော်တို့လင်းစားတနက်ဖက်ကိုမိုးရွာတဲ့အချိန်မှာစပြီးနှစ်ပတ်ကြာမှရွက်စိမ်းကိုခူးလို့ရပါတယ်
ရလာတဲ့တနက်ဖက်အရွယ်စိမ့်တွေကိုဆေးဖြန်းအဆွဲချိုးပြီးမှာတော့ဒဲဥရဲထည့်ပြီးမီးနဲ့အပေါင်းခံရပါတယ်တနက်ဖက်လှော်ဖို့ဒဲပြား10ခုကျော်နဲ့လူအင်အားအများပြားအသုံးပြုပြီးညလုံးပေါက်လှော်ရတာဖြစ်ပါတယ်။တနက်ဖက်ရောင်းတဲ့အချိန်မှာအချို့ကငွေအလုံးရင်းရပြီးတနစ်တာအတွက်စားဝတ်နေရေးဖူလုံရပေမဲ့တော်တော်များများကအကျွေးဆက်အရင်ပြန်လုံနေပဲတနက်ဖက်တောင်သူတွေနှစ်စဉ်အကျွေးတင်နေကြတယ်လို့သိရပါဗျ။အဲ့ဒီလိုတနက်ဖက်တွေပြန်ရောင်းရမှာသူတို့တောင်သူတွေအကျွေးယူထားတဲ့ပွဲစားတွေကိုပဲပြန်ရောင်းရတယ်လို့သိရပါဗျ။အဟောင်းပေးအတည်ယူဆိုတဲ့သဘောပေါ့နော်အဲဒီတနက်ဖက်အတွက်ကုန်ကြမဲ့စိတ်တွေဒီလုပ်ငန်းဆမဲ့အလုပ်တွေကိုဒါပွဲစားစီမှာတချို့ကအေးဒီရင်းနှီးမြုပ်နှံမှုအရင်နီးကိုတွားယူရယူပြီးနောက်နေ့ချိန်ကျရင်ဒါပြန်ဆက်ရတဲ့သဘောပေါ့နော်ပြန်ဆက်ပြီးဒါတချို့ကျတော့ဒီတနက်ဖက်လုပ်ငန်းကတချို့ကအောင်မြင်တယ်တချို့ကဟိုကျမရေးချင်နေအောင်မအောင်မြင်တယ်လေအများရှိတယ်အေးဒါလေးကပြန်ဆက်ရဲဆိုတော့ဒီနေ့နေ့တချင်းချင်းမှာသူကအတိုးရေးရေးရဲဆိုတာတော့ပေးရတာအကြီးပဲကိုကိုပိုင်ရင်းနီးလုံလုံလောက်လောက်မရှိဘူးဆိုရင်ဘာလုပ်ရလဲဆိုရင်တနက်ဖက်ပွဲစားတဲ့စီမှာငွေရှင်ကြီးရှင်တဲ့စီမှာငွေတိုးယူရတယ်အဲ့တော့သူတို့အတုံးနှုံးအခေါ်ဝေါ်ရအောက်တုံးယူတယ်လို့ပြောတယ်ကုန်တယ်ပွဲစားစီမှာအောက်တုံးယူတယ်ယူပြီးတဲ့အခါကျမှဒီတနက်ဖက်လုပ်ငန်းကိုပြန်လုပ်ရတယ်အဲ့တော့ဒီငွေနဲ့ဒီလုပ်ငန်းကိုပြန်လုပ်ကုန်ချောဖြစ်လာတဲ့အခါကျတော့အဲ့အောက်တုံးယူတဲ့ပွဲစားစီမှာတနက်ဖက်ကုန်ချောပြန်တွင်းအဲ့ဒီကရတဲ့ကုံချောဖိုးနဲ့ကိုယူထားတဲ့အောက်တုံးနေနဲ့အဲ့ဒါကိုပြန်ပြီးတော့ချေအဲ့တော့တခါတခါချင်းအောက်တုံးကအတိုးကများတဲ့အခါကျတော့ဒီမှာပြောမလဲဆိုရင်ကုံချောတနက်ဖက်ကုံချောလဲကုံကိုရတဲ့ကုံချောဖိုးလဲကုံပဲရွေးပြီးသားတနက်ဖက်တွေကိုစစ်လေးခုံအကြိုက်မြင်းချံပကိုးမန္တလေးတို့ကိုဖြန့်ဖြူးရောင်းချကြပါတယ်အခုချိန်မှာဆဲလိတ်ခုံကဝယ်လက်တွေကိုယ်တိုင်တောင်ပေါ်တက်ဝယ်ယူသူများလည်းရှိလာပါတယ်။ဒါကြောင့်ဈေးကွက်ပေါ်မူတည်ပြီးဈေးနှုန်းကွာဟမှုတွေလည်းရှိပါတယ်။အလုတ်သမားတွေကိုအလုတ်ပေးနိုင်တဲ့လုပ်ငန်းတစ်ခုဖြစ်တယ်။ခင်မီနီးစနစ်နဲ့အန်ဒရယ်ရှိတယ်ဆိုတော့ဈာကနေပြီးတော့အန်ဒရယ်ရော့ပါအောင်ဘယ်လိုပံ့ပိုးနိုင်မလဲဘယ်လိုသူတေသနပြုကြမလဲဆိုတာစဉ်းစားပြီးတော့မှတောင်သူတွေလည်းအကျိုးရှိအောင်ဒီအဖက်ဖက်ကနေပြီးတော့မှဒီအလုတ်သမားလေးလည်းအကျိုးရှိအောင်ဆိုပြီးလည်းနီးစနစ်မျိုးကိုပြန်စဉ်းစားပြီးတော့မှခင်မီနီးစနစ်မျိုးကိုစဉ်းစားပြီးတော့မှဟိုစနစ်တကျပံပိုးလုတ်ကင်ပေးမယ်ဆိုရင်တော့ပိုကောင်းလိမ့်မယ်လို့မျောစာမမယ်မျောစာစေးလည်းနည်းနည်းတက်တာမယ်တော့စတော့ကုန်လည်းနည်းနည်းချော့မယ်ဆိုတော့အဲ့ဒါတော့လုံမဲ့လူတော့ရှိအောင်မှာပါတနက်ဖက်ဟာစေးဘောလေးအတွက်အဓိကလိုအပ်တာအပြင်အဲ့ဒီလုပ်ငန်းနဲ့ဆက်ဆက်နေတဲ့ဆေးရွက်ကြီးတောင်သူကုန်တယ်ပွဲစားတနက်ဖက်ရွေးသူဆိလိတ်ခုံအလုတ်သမားတွေနဲ့တခြားအလုတ်သမားတွေလည်းရှိတာကြောင့်တနက်ဖက်လုပ်ငန်းဟာပားပြောက်သွားဖို့မရှိဘူးလို့တနက်ဖက်တောင်သူတွေကပြောကြပါတယ်ခင်ဗျာ RFA ရေမင်းစတန်ညာအစီအစဉ်တွေကိုကြည့်ရှုနေရတာပါပရိသတ်များရှင်ကျမတို့ RFA အစီအစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင့်ဖမ်းယူကြည့်ရှုမယ်ဆိုရင်လိပ်စာက www.rfa.org/burmese ဖြစ်ပါတယ်RFA ကိုစာရေးသားပေးပို့ခြင်းနဲ့ဆိုရင်တော့ internet email လိပ်စာက burmese@rfa.org ဖြစ်ပါတယ်။ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုအချိန်တိုးချက်ပြီးထုတ်လွှင့်ပေးနေပါတယ်။ညဘက်7နာရီခွဲမှာပုံမှန်ထုတ်လွှင့်နေတဲ့အစီအစဉ်ကိုနောက်တစ်နေ့မနက်9နာရီခွဲမှာတစ်ချိန်၊နေ့လယ်7နာရီမှာတစ်ချိန်ပြန်ပြီးထုတ်လွှင့်ပေးနေပါတယ်။ဒီအစီအစဉ်တွေကိုလက်ရှိထုတ်လွှင့်နေတဲ့ Asia Set 7 Jodu နဲ့ New Skies Jodu တွေကနေဖမ်းယူကြည့်ရှုနိုင်တဲ့အကြောင်းသိပေးအပ်ပါတယ်။ဒီညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှာပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။မင်္ဂလာပေါင်းနဲ့ပြည့်စုံကြပါလိမ့်ရှင်။